မလီတော့ဒီချိန်သူတွေရှိမလဲမသိဘူးအိုးတက်လာပြီ Hello အားလုံးပဲမင်္ဂလာပါ Hi Hello ညရီမိုးချုပ်ခုပဲချိန်ရှိနေပြီလားမသိဘူးဝါလောက်ထင်တယ်17နာရီ Hi Hi မင်္ဂလာပါညရီမိုးချုပ်နေလဲ make up တွေပြည့်နေပါတယ်အကြောင်းရင်းရှိလို့ပါပြောပြအောင်မယ်ဩဒီမီးရလဲဘယ်လိုဖြစ်နေတာတော့ Hello ခဏနော် Hi နာမည်ခေါ်ပေးပါတဲ့ November DKT အားလုံးပဲမင်္ဂလာပါမတွေ့ရအောင်တော်တော်ကြာပြီနော်ဒမ်သာမိုနီလန်ဒမ်သာဒမ်ကဝဲအသားမဲတာပြောင်းအောင်လုပ်ပေးပါအသားမဲတာပြောင်းချင်အိမ်ထဲမှာပဲအောင်းနေပါပြေမသွားပါနဲ့လို့ Okay ဒီမီးရလဲဘလို့ဖြစ်နာတော့တုတ်တကလုံးမီးရလဲနော်ပိတ်လိုက်ရမလားပိတ်တာပို့အဆင်ပြေနော်ရထားပါတော့ပြင်ထားတာသပင်းနဲ့လိုက်တယ်ကျေးဇူးပါစောနာလေးပြောပြအောင်မယ်မလီဒီလိုပြင်ထားတာအကြောင်းရှိရနေလဲ make up မလိမ့်တာလေ2လလောက်ရှိပြီတလား2လလောက်မဟုတ်ဘူးအဲ့လိုဝက်ချန်ဖြစ်တော့လေအဲ့လိုမလိမ့်ဖြစ်တာတော့ဇက်တိုက်တော့နေ့တိုင်းတော့မလိမ့်ဘူးကွာဒါပေမဲ့ဘယ်လိုပြောမလဲပွဲရှိပါညာတချင်းဆိုပါညာဆိုတော့လိမ့်တာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကိုဗစ်ဖြစ်ပြီးတော့နောက်ပိုင်းမှာနေလဲ make up မလိမ့်တာတက်တော့ကြာပြီပြီးတော့မျက်နှာသွေးရည်ကြည်ကုထုံးလောက်တာလဲပါတယ်ပေါ့နော်အဲ face art မှာသွေးရည်ကြည်ကုထုံးလောက်တယ်တလားလောက်အပြင်မသွားဘူးကိုဗစ်ကြောင့်လဲပါတာပေါ့နော်ဆိုတော့နှကန်းနေအောင်လေးနဲ့လိုက်တယ်ကျေးဇူးပါဆိုတော့ဒီနေ့ဒီညပေါ့နော်နီလန်TikTok ရိုက်နေလဲတခါမှ TikTok မရိုက်ဘူးဆိုတော့ TikTok ရိုက်ဖို့ makeup before and after TikTok ရိုက်ဖို့နေလဲရဲ့ teacher တို့ကလေကန်လှမ်းထားတာတခုရှိရပေါ့နော်TikTok လေးလုပ်မယ်ဆိုပြီးတော့ရိုက်တာဆိုအမလေးခက်လိုက်တာ TikTok ရိုက်တာလေ TikTok အမြဲစောတဲ့သူတွေအရန်လေးစားတယ်တလားအရန်နေလဲတော့ကလေမလွယ်ဘူး TikTok စောရတာတကယ်မလွယ်ဘူးတကယ်အရန် TikTok ဆော့တဲ့သူတွေအရန်လေးစားတယ်။လည်းနောက်ပိုင်း solution လည်းနည်းနည်းလေးလာပြီးတော့ဆော့ကြည့်မယ်ပေါ့နော်။ဘာလို့လဲဆိုတော့အကုန်လုံးကနုပညာလုပ်ငန်းတွေကအကုန်လုံးငြိမ်နေဆိုတော့အဲ့လိုလေလောက်ရမယ်ထင်တယ်။ဒါမဲ့လေတခါအဲ့ TikTok 15စက္ကန့်ရိုက်ဖို့အရေးကိုမျက်နှာ makeup challenge မလို့လည်းပါပါတယ်။မျက်နှာပြင်လိုက်ရတာအချိန်အများကြီးပေးရတာပေါ့နော်။ပြီးတော့တကယ်မလွယ်ဘူး။ Love you thank you ပါချောနေတယ်မနေလဲဆိုတော့နေလဲတခါတည်းပေါ့နော် makeup ပြင်နေတာ makeup ပြင်နေတဲ့အချိန်မှာပေါ့နော်အခု makeup remove နေလဲရဲ့ပုံမှန် remove လုပ်နေတဲ့makeup remove makeup ဖြတ်တာပေါ့နော်အဲ့ဒါလေးကိုနေလဲလုပ်ပြသွားကြမှာတယ်ငိုင်းတို့တုံးနလောက်လုံးနက်ဆောက်တာအရန်ဟိုနေလဲတတိရတယ်ပြီးတော့Facebook မှာလည်းတိတ်ပြီးပုံလည်းမတင်ဖြစ်တော့ဘူး live လည်းမလွင့်ဖြစ်တော့ဘူးပြီးတော့ online shop နီလန်ရဲ့ online shop ကလည်း lockdown ကိုချထားတယ်လေဘာလို့လဲဆိုတော့delivery ကနေပြီးတော့လည်းနီလန်ကိုယ်တိုင်လည်းကူးဆက်နိုင်တယ်လို့နီလန်ကလည်းသူများကိုကူးဆက်နိုင်တယ်ဆိုတော့လုံးဝကို lockdown ချထားတယ်ပေါ့နော်ဆိုတော့နီလန်ရဲ့ online shopping solution လည်းနီလန် skin care လေးတွေမရောင်းဖြစ်ဘူးမရောင်းဘူးပေါ့နော်ဆိုတော့
ညစမနာတလက်တုန်ကြကလုံးစပင်လေးကိုတဘောကြကြရတယ်ထင်တယ်နော်ကျေးဇူးပါဒီဟာကတော့လွယ်တယ်နောက်ပိုင်းကြလို့ရှင်နေလန်းလုတ်ပြပေးမယ်နော်ဟိုနောက်တစ်ခါကြလို့ရှင်ဖြောင်းဆက်နဲ့ပဲအဖျားပိုင်းလေးကိုဒီလိုလေးကော့လိုက်တာပေါ့အဲ့ဒါလေးပါဆိုတော့မီမီခိုင် hello teacher တမီ TikTok ရိုက်တာအရန်ခတ်တဲ့အကြောင်း TikTok ရိုက်တဲ့သူတွေကိုဟိုအရန်ကိုလေးစားတဲ့အကြောင်းကိုပြောပြနေတာပါပထမအဦးဆုံးတော့ကျမရဲ့ TikTok ရိုက်ခြင်းဒီအချိန်ကိုအကြာကြီးပိတ်လိုက်ရပါဒီပေါ့ချစ်လိုက်တိုင်းညီမလေးကျေးဇူးများကြီးတင်ပါတယ်အားလုံးကိုတတိရတယ်ဟောဒီလန် the live မလွှင့်တာတော့တော်တော်ကြာပြီဆိုတော့ကင်မရာရှေ့မှာဒီလိုမျိုးပေါ့မပြောဖြစ်တာတော်တော်ကြာပြီဆိုတော့နေလန်းလည်းရန်တတိရပါတယ်လို့ယူရောမယ်တချင်တနေ့9ခေါက်အနည်းဆုံးသားထောင်ဖြစ်တယ်ကျေးဇူးများကြီးတင်ပါတယ်အားပေးပါလို့ TikTok လေးကြည့်ချင်နေပါဗျနောက်ပိုင်းဆော့ပြမယ်နော်အတက်နိုင်ဆုံးလေးပေါ့ဘာလို့လဲဆိုတော့အခုကလည်းရန်ခစ်စားနေရဆိုတော့လေပြီးတော့တခြားလူပြင်ကလှုပ်ရှားမှုလည်းမရှိသေးဘူးဆိုတော့နီလန်အခုကတော့နီလန် makeup ချက်ချင်တယ်ပေါ့နော်makeup remove လုပ်ပြသွားမှာဖြစ်ပါတယ်ပြီးတော့နီလန်အခုနဆမ်နာရမ်တကလုံးတကယ်စပင်လေးရန်ကြိုက်ကြရတယ်တဲ့ဆိုတော့နီလန်makeup လေးဖြတ်မယ်ပြီးသွားလို့ရှိရင်နီလန်အရန်တော့ကျေးဇူးပါတီချယ်တချို့စာလေးတွေကလေပြောင်းပြန်ပေါ်နေfelt okay from tuk phone idol itu kan lom tuk kalom Philippine na low tuk Philippine kalom အရန်လှလာတယ်ကျေးဇူးများတင်ပါတယ်အိမ်ထဲမှာအောင်းနေရလေဟိုနီလန်းကလေအရန်လှလာတယ်ဟိုအရန်လှလာတယ်ဆိုတာဘယ်လိုပြောမလဲဆိုတော့မဝက်ချန်လေးတွေလည်းပျောက်လာတယ်ဟိုအသားရည်တွေလည်းနည်းနည်းအိမ်ထဲမှာအောင်းတော့အဆင်ပြေလာတယ်ပေါ့ပြီးတော့ weight လည်းကျလာတယ်အဲ့လိုချိန်မှာအပြင်မသွားရဘူးအပြင်မထွက်ရဘူးဆိုတော့ဘယ်လိုပြောမလဲအိမ်ထဲမှာပဲကဘာကြီးကိုလှနေရင်းနဲ့ပဲကကွေးနေတာစားတာပါအပျော်သဘောနဲ့စားတာပါဆိုတော့နီလန်း makeup ဖြတ်မယ်ပြီးသွားလို့ရှိရင်နီလန်အခုတလောလေနေ့တိုင်းလို face massage နီလန်လုပ်ဖြစ်တယ်ကိုက YouTube ထဲမှာလေ့လာပြီးတော့ပြီးတော့face ကိုမျက်နှာကိုပင့်ပြီးတော့အဲ့လိုမျိုးနှိပ်ပေးတယ်ပေါ့နော် massage လုပ်ပေးတယ်ဘာဖြစ်လို့ဆိုတော့နောက်ပိုင်းကျလို့ရှိရင်ဘယ်လိုပြောမလဲအသက်ကြီးလာလို့ရှိရင်အိုမေးအဲ့လို aging ပေါ့နော်မျက်နှာတွန့်တာတို့မျက်လုံးဒီနားတွေတွန့်တာတို့ဘာလို့ပြီးမျက်နှာအရေးချောင်းလေးများလာတာမျက်နှာရွဲကြလာတာတို့ဘာလို့မဖြစ်အောင်ပေါ့နော်နေလဲအခုကလေးကနေ face massage လုပ်ပါတယ်ဆိုတော့အဲ့ဒါလေးကိုလည်းပြချင်ပါတယ်နေလဲနေ့တိုင်းလုပ်တယ်ညဘက်ပေါ့နော်ညဘက်ဟိုအစီလေးလိမ့်ပြီးတော့ face oil လေးလိမ့်တယ်အဲ့လိုလုပ်ဖြစ်တယ်ပြောလို့ရှိရင်ဟိုပါပေါ့ဘာလဲ remover လေးအဲ့လိုမျိုး cream remover ပေါ့အဲ့လိုမျိုးတစ်ခုနဲ့နေလဲဟိုချောနေပြီးရောပေါ့နော် massage လုပ်ကောင်းရင်ပြီးရောဆိုပြီးတော့အဲ့လိုမျိုး makeup ဖြတ်နေရင်နဲ့ကောအဲ့လိုမျိုး double cleansing လုပ်နေရင်နဲ့ကောနေလဲလုပ်ဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုနေလဲပြချင်ပါတယ်ဆိုတော့အိမ်ထဲမှာနေရင်းနဲ့ပေါ့နော်ဟို makeup တွေပါတယ်နေ့တိုင်းလိမ့်တာမျိုးထပ်စားရင်အသားရည်တကယ်ကို skin ကောင်းမှုအတွက်အသားရည်ကျန်းမာဖို့အတွက်အသားရည်လှပဖို့အတွက်ကိုဟိုဘယ်လိုပြောမလဲပို့ပြီးတော့ဂရုစိုက်စေချင်တယ်ဘာလို့လဲဆိုတော့အဲ့ဒါရေရှည်အတွက်လေ makeup ကကြတော့အခုလိမ့်ရင်အခုလှတယ်ဖြတ်လိုက်လို့ရှိရင်ပြီးသွားတယ်ပေါ့နော်ဆိုတော့နေလန်းကအဲ့ skin care ဘက်ကိုအရန်ကိုအားပေးခြင်းပါတယ်ဘယ်လိုပြောမလဲလှုပ်စေခြင်းတယ်ပေါ့နော်မျက်နှာကိုလုံးဝကြမ်းမာဖြစ်အောင်အသားရည်ကိုကြမ်းမာဖြစ်အောင်နေလန်းလှုပ်အကြံပေးခြင်းတယ်ပေါ့နော်နေလန်းလှုပ်တယ်လို့မျိုးတကယ်လို့လှုပ်ချင်တယ်ဆိုလို့ရှင်လဲအခုဒီကနေပြီးတော့ကြည့်ပြီးတော့လိုက်လို့ရပါတယ်လို့အခု makeup look လေး tutorial ကလုပ်ပေးပါလားဟုတ်အတက်နိုင်ဆုံးနေလန်း tutorial လေးတွေလုပ်ပေးမယ်makeup tutorial လုပ်တာလည်းမလွယ်ဘူးပေါ့နော်ဒါပေမဲ့ live လွှင့်ပြီးတော့လိမ့်ပြပေးမယ်ဘာလိမ့်ဖြစ်တယ်ပေါ့အတိအကျအကုန်အစဆုံးမဟုတ်ရင်တော့မှဒီလိုလိမ့်ဖြစ်တယ်အဲ့လိုမျိုးပုံစံလေးတွေကိုလည်းပို့ပြီးပြောပြပေးမယ်ဘာလို့ဆိုတော့အခုဒီည makeup look မှာအများကြီးဘာမှထူးခြားမှုမရှိဘူးနှခမ်းနီပေါ့နော်နှခမ်းကိုပို့ပြီးတော့ဒီလန်က pop up လုပ်ထားတယ်နှခမ်းအနီရောင်စိုးကျင်တဲ့အတွက်တခြားဟာတွေအကုန် short ထားတဲ့သဘောပါဘာလို့လဲဆိုတော့မျက်လုံးလဲ dim stain နှခမ်းလဲ dim stain ပါနေရလဲရဲအဲ့လိုမျိုးဆိုလို့ရှင်တော့ဘယ်လိုပြောမလဲမကောင်းပေါ့နော်
makeup brand လေးပြောဒီညလေး Nilen makeup လိမ့်နဲ့ဟာဒီည Nilen arty လိမ့်နဲ့ခဏလေးနော် foundation လေးပြပေးမယ်ခဏလေးနော် foundation ဒါလေးလိမ့်နဲ့ဒီညဒါလေးလိမ့်နဲ့တော်တော်ညက်တယ်ဆိုတော့ဒါက RT professional ရဲ့ 4HD cover smooth ပေါ့နော် SPF 30 ပါတယ်ပြီးရင် PA+++ foundation perfect flawless skin အရန်ကြိုက်တယ်Nilen သားရည်နဲ့ကNilenကညိုတယ်ပြီးတော့အမှန်တကယ်ကဒီဟာထက် Nilen ကနည်းနည်းလက်ထဲမှာဟိုညစ်ပြမယ်နော်ဒီမှာမြင်ရလားဒါလေးပေါ့နော်ဒီလိုခဏစောင်းလိုက်လို့ရှင်နေလဲအသားရည်ထက်နည်းနည်းလေးညိုတယ်ကွာနည်းနည်းလေးညိုတယ်ဒါပေမဲ့မျက်နှာမှာလေးအညိုလေးနဲ့ကွာအရန်ကြီးမညိုဘူးကိုအသားရည်ထက်မညိုဘူးဒါပေမဲ့နည်းနည်းညိုလေးကွာဆိုတော့အရန်ကြိုက်တယ်ဒီဟာလေးအရန်ဆင်ပြေဒီညအသစ်ဆက်ဖောက်ပြီးတော့ဒီလန်တုံးလိုက်တာဒီ C4 သူရဲ့ number ကNilenလိမ့်တာ C4 ပေါ့နော်သူမှာ C1 C2 C3 C4 ရှိရယ် C1 ကအဖြူဆုံးပြီးရင် C4 ကအညိုဆုံးဆိုတော့ Nilen အခုလိမ့်တာအညိုဆုံးဆိုတော့ Nilen တော့ကအရန်အဆင်ပြေရယ်မျက်လုံးအောက်ကအမဲပါသုံးလဲမျက်လုံးအောက်ကအမဲကNilenကဟွာသုံးတယ် eyeshadow ပဲသုံးတယ် eyeshadow ညိုလေးပဲသုံးတယ်အမလေးအဲ့ဒါဆိုလို့ရှင်ဒီညလိမ့်တဲ့ဟာတွေတစ်ချက်ပြပေးမယ်နော် makeup မဖြတ်ခင်ပြပေးမယ်နော်သိကျင်တဲ့သူတွေရှိလို့တစ်ချက်ပြပေးမယ်ဒီလက်ကဟာခဏလေးဖြတ်လိုက်ဆိုတော့ foundation ကိုဒါလေးလိမ့်တယ်ပေါ့နော်ဒါလေးလိမ့်တယ် foundation မတိုင်ခင်နေလဲ makeup base လိမ့်ထားတယ်အဲ့ဒါလဲဒီညတော့အဲ့ဒီဟာတွေပြဖို့အစီအစဉ်မရှိပါမဲ့သိကျင်တဲ့သူတွေစကင်ပိုကောင်းလာတယ်နော်တဲ့ RT brand သုံးတာကောင်းတယ်ကြိုက်တယ်သုံးကောင်းတယ်ကြိုက်တယ်ဟုတ်Nilen skin တော်တော်ကောင်းလာတယ်ပြီးတော့သွေးရည်ကြီးကုထုံကုလို့လည်းပါတယ်ပေါ့နော်အဲ့ဒါတစ်ခါပဲကုရသေးတယ်သုံးခါကုရမှာလေဆာနဲ့သွေးရည်ကြီးကုထုံပေါင်းပြီးတော့ကုလိုက်တာ face art ကကုပေးလိုက်တာပေါ့နော်ဆိုတော့အသားရည်တော်တော်ကောင်းလာတယ်ဝက်ချန်ဆိုလို့ရှိရင်Nilenထပ်ပြီးတော့မထွက်တော့ဘူးအမာရွတ်ဘယ်လိုပြောမလဲအမဲဆက်လေးတွေပေါ့ဝတ်ချံအမာရွတ်လေးတွေပဲနည်းနည်းကြံတယ်ပေါ့အဲ့ဒါလေးတွေကိုနောက်ထပ်နှစ်ခါလှုပ်လိုက်လို့ရှိရင်လုံးဝမျက်နှာကဘယ်လိုပြောမလဲ baby face လို့ဖြစ်လာမှာပေါ့အဲ့ချိန်ကြောက်လို့ရှိရင်Nilenပြန်ပြောပေးမယ်ဘာလို့လဲဆိုတော့အကုန်လုံး treatment ကအကုန်လုံးမပြည့်စုံသေးတဲ့အတွက်Nilenမပြောဖြစ်သေးဘူးပေါ့နော်ဆိုတော့အဲ့ဒီ review လေးလည်းပြောဖို့ရှိပါတယ်လို့စပင်လေးလှရဲတဲ့ကိုစံကျေးဇူးများတင်ပါတယ်ပို့လှလာတယ်ကျေးဇူးများတင်ပါတယ်ဆိုတော့စွမ်းမေးတဲ့သူတွေပေါ့နော်ဒါNilen foundation ပါသုံးလဲ makeup ပါသုံးလဲဆိုတော့ဒီညဒီမျက်နှာလိမ့်ထားတဲ့ဟာကကြတော့ဒီဟာလေးပါဒီ RT လေးကိုသုံးပါတယ်သူကကြတော့သူ့ရဲ့ packaging လေးက BB cream လို့ပေါ့နော်ဒါပေမဲ့တကယ် foundation ပါ 4HD cover smooth လုံးဝကို cover ဖြစ်တယ်အရန်လဲ smooth ဖြစ်တယ်လုံးဝမထူဘူးပပကြီးလေးပေါ့ဆိုတော့အပြင်မှာဆိုလို့ရှင်လဲအရန်ကွာညက်ကလေးဖြစ်တယ်အရန်လာတယ်ဆိုတော့ဘွဲရနဲ့မဆိုင်တော့ဆင်းရတော့မှာပေါ့မစင်းပါနဲ့ကြီးလို့ရပါတယ်ချွေးပေါက်ကျဲတာကကြတော့လေဆီယန်နွမ်ချွေးပေါက်ကျဲတာကြတော့တိုနာသုံးပေးပါတိုနာသုံးရင်ချွေးပေါက်ကျင်းစေတယ်ပေါ့နော်တိုနာသုံးပေးပါမနက်တစ်ခါညတစ်ခါပေါ့နော်တိုနာသုံးပေးပါဆိုတော့ဒီညကြတော့ဒါလေးပြခြင်းနဲ့ပြီးရင်Nilen two way ပါသုံးလဲဆိုလို့ရှိရင်ဒီဟာနဲ့လုံးဝတစ်ဆက်သေးပြပေးမယ်အကုန်လုံးသိတဲ့အတိုင်းပဲNilenလိမ့်တဲ့ဟာဒီမှာပေါ့နော်ဒီမှာဒီဟာ two way သုံးတယ်ဒီမှာ C1 ကနေပြီးတော့သူက C1 C2 C3 C4 N4 P1 Y1 8ကွက်ရှိတယ်ဆိုတော့Nilenကဒီရောင်လေးသုံးတယ် C4 ဒီဟာနဲ့တစ်ထပ်သေးပေါ့နော်sorry ဒီဟာနဲ့တစ်ထပ်သေးဒီဟာသုံးတယ်ပြောလို့ရှိရင်စောနာမေးတဲ့တယောက်ပေါ့နော်မျက်လုံးအောက်ကိုဘာလိမ့်လဲဆိုတော့ဒီ RT ရပဲဒီ RT ရဲ့ eyeshadow ပေါ့နော် eyeshadow
ဒီအညိုလေးကိုသုံးပါတယ်လုံးဝအမဲမသုံးဘူးเนาะဒီအညိုလေးကိုသုံးတယ်ဒီအညိုလေးကိုသုံးတယ်ပြီးရင်ဒီဟာနဲ့ဒီဟာကိုရောတယ်ပေါ့เนาะပြီးတော့ဒီမျက်လုံးဒီအနောက်ကဟာလေးဆိုလို့ရှိရင်ဒါလေးကိုသုံးပါတယ်နှခမ်းနီကကြတော့3မျိုးဆက်ထားတာ3မျိုးဆက်ထားတော့ဒီရောင်ထက်တယ်3ရောင်ဆက်ထားတာပေါ့เนาะလုံးဝအပုတ်လေးဆက်ထားတယ်ပြီးရင်ဟိုလိမ်မော်လေးဆက်ထားတယ်ပြီးရင်ပန်းရောင်အနီပန်းအနီပေါ့เนาะအဲ့လိုမျိုးဆက်ထားတော့ဒီလိုရောင်ထွက်လာတယ်ပေါ့เนาะidol နဲ့ guitar ခါတို့အော် guitar ကလုံးဆိုတော့ဘာမေးချင်တယ်လဲမသိဘူးနီလဲ makeup ဖြတ်တော့မယ်เนาะဒီညလိမ့်တဲ့အခါမှာနီလဲတော်တော်များများ RT product ပဲသုံးတယ် ID ဗါလဲeyeliner soft pen နဲ့ eyeliner လည်းဒီ RT ပဲသုံးတယ်ပြီးတော့ပါနီနည်းနည်းလေးထည့်ထားရတာလဲ RT ပဲပြီးရင် bronzer ဒီကဟာလဲ RT ပဲအဲ့ဒါလဲပြအောင်မလားဟိုးမှာအဝေးမှာရှိရဆိုတော့နောက်တစ်ခါကျရင်ပြန်ပြပေးမယ်လေနော်76ရင်ပါ76ရင်ပါရှမ်ပူ3 76ရင်ရှမ်ပူကလေရှမ်ပူကတော်တော်များများကခေါင်းလျှော်လိုက်တဲ့အချိန်မှာ7ကို60တယ်ဘယ်လိုပြောမလဲကျန်းစေတယ်ပေါ့နော်ဆိုတော့ပျော့စေးဒါမှမဟုတ်ပေါင်းစေးလဲ3ပါလို့ညခုံမွေးရကြတော့ခဲတန်တွေလမ်း3နေကြခဲတန်လေးကျိုးဆွဲတဲ့ဟာလေးအဲ့ဒါ3တယ် cosmetic art ကဟာ3ပါတယ်ညခုံကကြတော့လေဆိုတော့ဘာသိချင်သေးလဲမသိဘူးနီလန်ရဲ့ lighting ကမှောင်နေလားတစ်ချက်ပြန်ပြောပြပါကျွန်တော်ကမျက်ခုံးမွေးဆွဲတတ်တယ် David is ဟုတ်လားဆွဲပြပါအောင်လို့ so cute thank you ပါဟိုလေးကျေးဇူးပြုပဲတချို့စာတွေကလေပြောင်းပြန်လေးတွေ Unicode မပြောင်းထားသေးဘူးတင်တယ်ဆိုတော့ဟိုဖတ်လို့မရအောင်လေနော်စပင်ကျွတ်ရင်ဘာရှမ်ပူသုံးရမလဲ hair loose အဲ့လိုမျိုးနီလန်ရောင်းတဲ့ဟာတွေရှိတယ်ဒါပေမဲ့နီလန်လောလောဆယ်ဒီ lockdown ချထားတော့ကိုယ့်ဟာကိုယ်လေမရောင်းသေးတာပေါ့နော်စပင်အခုနီလန်အဒီကစကောင်းလျှော်ထားတယ်အဲ့နီလန်ကိုရီးယားကရောင်းနေကြရှမ်ပူလေးဆိုလို့ရှိရင်သူ့မှာအစားအစာရှိရယ်ကွာ damage လုံးဝပျက်စီးတဲ့ဒီလိုဆန်သားတွေအတွက်လေဒီအဖျားပိုင်းရဆန်သားတွေအတွက်လည်းရှိရယ်ပြီးတော့ဥယျာဉ်ပြားကိုဆန်သားကိုအဲ့လိုဥယျာဉ်ပြားအထီကိုအတွင်းပိုင်းအထီကိုအဲ့လိုမျိုးတန့်စင်ပေးတဲ့ဟွာလည်းရှိတယ်ပြီးသွားလို့ရှိရင်ဟွာလည်းရှိရယ်လုံးဝသပင်ကျွတ်တဲ့သူတွေအတွက်လည်းရှိရယ်ပေါ့နော်မမြင်ရတာကြားလို့လွမ်းနေတာဟုတ်ကဲ့ပါအကုန်လုံးလွမ်းပါတယ်လို့hair treatment လေးလည်းညွှန်ပြပေးမယ်ဆိုတော့ဒီညနီလန်ပြောပြမယ်ဟာလူရမရောက်သေးဘူးဆိုတော့အခုလုပ်ပြမယ်နော်နည်းနည်းလေးလှည့်လိုက်နည်းနည်းလေးလှည့်လိုက်အောင်မယ်okay အဲ့ဆိုလို့ရှိရင်နီလန် makeup ဖြတ်မယ်ပြီးသွားလို့ရှိရင်နီလန်ရဲ့ skin care ပြပါရယ်အခုဒီညနီလန် makeup ဖြတ်မယ်ပြီးသွားလို့ရှိရင် face massage ဘယ်လိုလုပ်လဲဆိုတာလေးနီလန်နည်းနည်းပြောပြပေးမယ်နော်ဆိုတော့အားလုံးကိုမအိတ်သေးဘူးဆိုလို့ရှိရင်မအိတ်ချင်သေးဘူးဆိုလို့ရှိရင်စပ်ပြီးတော့ကြည့်ပေးပါနီလန်နီလန်အခု line တက်တာ live လွှင့်တာနည်းနည်းတော့နောက်ကျတယ်ပေါ့နော်အော် foundation မလိမ့်ခင် makeup base သိချင်တယ် RT ကဘယ်မှာထားထားရလဲခဏလေးယူပေးမယ်နော်မလေးတော့ဒီမှာRT က makeup base sparkling primer လေးပါဒါကြတော့ makeup base ဆိုတာတက် primer ပေါ့နော်သူ့မှာက makeup base ရှိတယ်ဒါက makeup base ပါဒီဟာလေးဆိုလို့ရှင်ဒါကဒီနှစ်ခုရောပြီးတော့လက်မှာပေါ့တစ်ညက်သူဒီဟာတစ်ညက်ညှစ်ပြီးတော့ရောပြီးတော့လိမ့်လို့လဲအရန်စင်ပြီးရယ်ဆိုတော့ဒီညကြတော့နေလဲကအပြင်လဲမသွားဘူးပေါ့နော်အပြင်လဲမသွားဘူးဒီညဟို TikTok ရိုက်ဖို့အတွက်ပဲဟိုဖြစ်တယ်ဆိုတော့ skin care လိမ့်နေပြောလို့ရှင်ဒီ makeup primer လေးတို့မှာကုံတော့မယ်ဒီမှာအလုံးလေးတွေလေတိလားဒီ RT ရဟာကိုလိမ့်နေဆိုတော့အရန်စင်ပြေတယ် makeup လုံးဝညက်နေတယ်ညက်စေတယ်ပေါ့နော်ပြီးရင်လုံးဝအကြာကြီးခံတယ်ဆိုတော့စောနာမေးတဲ့သူတွေအတွက် makeup ဒီမှာ primer လေးပါဒါကကျတော့ RT professional က sparkling primer ပါသူကပန်းရောင်လေးပေါ့နော်ပန်းရောင်အစီလေးတွေပါ
simple လားမသိfoundation ကိုအုပ်နဲ့တဲနဲ့ဘလက်မြင်နဲ့ချပါအုပ်နဲ့foundation အုပ်နဲ့တဲနဲ့ဘလက်မြင်နဲ့ချဆိုတော့အိမ်ဆောက်မလို့လားမသိဘူးเนาะဆိုတော့ okay အဲ့ဆိုလို့ရှင်မလေးနေလန်းစကားကလည်းများတယ်ဆိုတော့ခဏလေးစပင်းလေးနည်းနည်းတိမ့်လိုက်အောင်မနော် makeup ဖြတ်မယ်ပြောလို့ရှင်နေလန်း face massage ဘယ်လိုလုပ်လဲဆိုတာလေးကိုနည်းနည်းလေးပြပေးပါမယ်ရှင် primer ကဘယ်လောက်လဲတဲ့နေလန်းကဈေးခွာလိုက်ပြီဆိုတော့ဟိုလောက်ရှိမလား6000နဲ့8000ကြားနေလန်းမှားနိုင်တယ်ဒီ base makeup base ကကြတော့လေ6ဒီမှာရေးပေးထားတယ်69500ဘတ်ဈေးနဲ့ဆိုင်နေပေါ့နော်ဘတ်ဈေးအတက်အကျနဲ့ဆိုင်နေအစီဖုပြောက်ဘာ use အော်မြန်လေးရှာလည်းမဖတ်တတ်ဘူးနေလန်းကလေအစီဖုပြောက်အောင်ဘာ use ရမလဲဘာသုံးရမလဲအစီဖုလားအစီဖုကနေလန်းဘာသုံးတယ်အဲ့ Korea brand လေအဲ့ bar set လေးသုံးတယ် toner ကော gel ကော cream ကောအဲ့ဒါလေးတော့သုံးတယ်နေလန်းကဆိုတော့ okay မလေးတော့အရန်ချစ်အရန်ချစ်တဲ့ချင်းအတစ်တင်ပေးပါတင်ချင်တာဘောလို့အခုလောလောဆယ်မတင်ဖြစ်သေးဘူးလို့ဆိုတော့ဒီညပထမဦးဆုံးပေါ့နော်ဒါလေးကိုနီလန် Naturactor Japan ဟိုတစ်ခေါက်ကလည်းနီလန်ပြောဖူးပါတယ် Naturactor ဒါကြတော့ cleansing cream ပေါ့နော် makeup remover cream type ပါဒါလေးကိုသုံးမှာဖြစ်ပါတယ်ဒါလေးနဲ့ makeup ဖြတ်မယ်ပေါ့နော်အဲ့ဒါပြီးသွားလို့ရှင်နောက်ထပ်ပြပေးမယ်နော်အများကြီးသုံးလိုက်တယ် makeup ကဲမျက်နှာဖုံးခွာလိုက်တော့မယ်နော်makeup လိမ့်ပြီးကြလိုက်ရင်အစီပြန်မလာအောင်ဗာလိမ့်ရမလဲဆိုတော့လုံးဝကိုယ့်ရဲ့ skin care ကိုပေါ့နော်လုံးဝကိုတခြားအရင်ဦးဆုံး skin care ကိုတခြားလိမ့်မှာပြီးသွားလို့ရှိရင် primer လိမ့်မှာ primer လိမ့်လိုက်လို့ရှိရင်အဲ့ဒီအစီတွေကိုထိန်းပေးပါတယ် primer လိမ့်တဲ့အခါမှာပေါ့နော်ဘယ်နေရာကကို့မှာမျက်နှာမှာလေတချို့ကြတော့မတူကြဘူးတယောက်နဲ့တယောက်ကလေမျက်နှာအစီပြန်တဲ့နေရာလေးတွေကမတူကြဘူးဆိုတော့အဲ့ဒီနားလေးကိုတချို့ကကြတော့တပြင်လုံးမမျက်နှာအစီမပြန်ဘူးလေနော်အစီမပြန်ဘူးဒါမဲ့တချို့ကကြတော့တီစုံဒီလိုတီစုံနှာခေါင်းနားတို့ပါတော့အဲ့ဒီနားလောက်ပဲအစီပြန်တဲ့သူတွေရှိရယ်ဆိုတော့အဲ့ဒီနေရာကိုဥစားပေးပြီးတော့လိမ့်ပေးပါ primer လေးတော့ foundation makeup လိမ့်မယ်ဆိုလို့ရှိရင်တော့ primer လေးတော့သုံးစေချင်ပါတယ်လို့မဟုတ်ရင်မျက်နှာဟိုကဘယ်လိုပြောမလဲ makeup ကကွက်တယ်ပေါ့နော်ဒီည mascara လေးကနည်းနည်းထူလေးလုပ်လိုက်တော့နည်းနည်းလေးအသားလေးပုတ်ပေးလိုက်မယ် Naturactor အရင်လေဘယ်လိုပြမလဲနီလန်အထင်မှာကြတော့လေနီလန်ရဲ့feeling ထဲမှာပါလဲဆိုတော့ဘယ်လိုပြမလဲဒါကပါလဲMicellar water ဒီလို micellar water နဲ့ချက်ချင်း makeup ဖြတ်တာထက်ဆိုင်လေးဒီလိုဟိုချောနေတဲ့ဟာတွေနဲ့လေအဲ့လို balm အစီတစ်ခုခုနဲ့အဲ့လိုမျိုးဘယ်လိုပြောမလဲဖြတ်တာကိုပို့ပြီးတော့ကြိုက်တယ်နီလန်ဝလာပြန်ပြီလားနီလန်လေးမဝလာဘူးနီလန်ဝိတ်ကြတယ်အရန်အိမ်ထဲမှာတယောက်တည်းနေတော့လေ100ပေါင်102ပေါင်အဲ့လိုအတက်ကြ100တက်နှစ်102ပေါင်အဲ့လောက်ပဲရှိရယ်Nicola solution အကိုက solution तू ကအင်ကြီးတွေချုပ်ပြီးရလေ तू ယူလာတယ် fitting ချတော့ချောင်းနေတယ်ဟာ
你不如偏偏那咯，这卡拉嘞病多，那 fitting 哦，不如表嘞，过单呀，看那有呢呀，都是呀呢，哦，多大穿的呗。所以这查嘞不背吧，makeup 家家，老哇 makeup 嘞那情嘛，哦 ，deep cleansing 老破路嘞，所以你来嘞，这里面嘞这里面撇破啊，这 tissue solution 嘞，这 tissue 啊，最窄的。ပြည်တွင်းထွက် orchid တွေ့ဘူးကြမှာပေါ့နော်ဟိုမှာအဲ့လို sign တွေမှာအများကြီးရှိရလေဟိုဒါသူ့ရဲ့ size ကလည်းကြီးတယ်ကွာကြီးတယ်ပြီးသွားလို့ရှိရင်ဒီမှာ size ကလည်းကြီးတယ်ပြီးသွားလို့ရှိရင်လုံးဝထူတယ်ရေဆိုရင်တော့မပြေဘူးအာညစ်ပတ်တယ်နော်ဆိုတော့ဒီ tissue ကိုလေအရန်ကြိုက်တယ်ညီလန်းမျက်နှာတက်လို့ရှင်လဲအဲ့လိုမျက်နှာတုပ်လိုက်လို့ရှင်လေတပတ်မသုံးဘူး tissue ပဲသုံးတယ်ညီလန်းမျက်နှာချောသွားညီလန်းမျက်နှာချောသွားပြီးဘာပြီးနော်ဗျာညီလန်းမျက်နှာအရန်ကောင်းလာတယ်အရန်ပြော်တာပဲတက်လာဘာလို့လဲဆိုတော့ဝက်ချန်ရဲ့ဒုက္ခလေပြောလိုက်ချင်တကယ်ဒါမဲ့ဝက်ချန်ကတစ္ဆာရှိရပါတော့နီလန်းပေါ်မှာဟိုတကောက်ကစားတင်တယ်လို့ပေါ့မလဲဗာလဲကိုရဲ့ဝက်ချန်လောက်တောင်တစ္ဆာမရှိဘူးဆိုလို့ရှိရင်အဲ့လေကိုရဲ့ဘဝတွေဝင်မလာပါနဲ့အဲ့လေအဲ့လိုတွေပေါ့ဆိုတော့ဒီ tissue ရမ်းကြိုက်တယ်ဒါမဲ့ packaging နီလန်းပေါ့နော် tissue အသားရမ်းကောင်းတယ် packaging လေးနည်းနည်းပိုကောင်းစေချင်တယ်အဲ့ဒါနီလန်းရဲ့စိတ်တနာပေါ့နော်အဲ့လေအကြံပေးချက်ပေါ့နော်အဲ့လိုမျိုးလေမျက်နှာကိုတုပ်လိုက်တဲ့အချိန်မှာလေဘယ်လိုပြောမလဲပင့်ပြီးတော့အဲ့လိုအပေါ်လေအဲ့လိုပင့်ပြီးတော့တုပ်ပေးပါနော်အော်ဒီညမထင်ရအောင်နော်အိတ်ကုန်ကြပြီထင်တာတော်တော်တက်လာတယ်နော်ဝက်ချန်ဟာဟုတ်တယ်ဝက်ချန်တော့တော်တော်ဒုက္ခရောက်တယ်ဟုတ်တယ်ညီလန်းလေတစ်နှစ်ကျော်ဝက်ချန်ဒုက္ခခံလာတော့လေအရင်ကဝက်ချန်မရှိဘူးကွာအဲ့နေကိုယ်တိုင်ခံပြီးသွားတော့မှလေအဲ့ဒုက္ခကိုလေအော်ဝက်ချန်သမားတွေတော်တော်လေကိုချင်းစာသွားတယ်တဲ့မလားဆိုတော့ဒီလန်ဝက်ချန်ဖြစ်နေတဲ့အချိန်မှာလေဘာတွေတုံးလဲဘာတွေဟိုဟာအကောင်းလဲဆိုတာကိုလေထပ်ပြီးတော့အကြံပေးမယ်နော်ရုံးမှာတုံးတယ်ရောမျက်နှာမစင်တုံးကြည့်ဒီ tissue လေအရန်ကောင်းတယ်ရေမျက်နှာရေဆိုနေတဲ့ဟာတော့မှလေလုံးဝစုပ်ခိုင်းလိုက်ဒီလိုစုပ်ပြီးတော့လေဖြန့်ကြည့်လိုက်လုံးဝမပြဲဘူးရောတော်ရုံနဲ့မပြဲဘူးအရန်ကြိုက်တယ် tissue ကဒီဈေးလဲဟိုမကြီးဘူးလေနော်ဒီ tissue ကကြောင့်နေလန်းဆိုအထုတ်လိုက်ထားတယ်ဒီ tissue ဆိုအရန်ကြိုက်တယ်ဆိုတော့ဒီဟာဟိုဗာလဲဒီဟာလေးနဲ့ဖြတ်ပြီးသွားပြီပေါ့နော်ဒီဟာလေးနဲ့ဖြတ်ပြီးသွားပြီဆိုတော့အခု micellar water လေးနဲ့ဒုတိယအဆင့် double cleansing လုပ်မှာဖြစ်ပါတယ်ဆိုတော့မျက်နှာတစ်တာနဲ့ဆိုလို့ရှိရင် triple ဖြစ်သွားတာပေါ့နော်ဆိုတော့ bioderma သုံးတယ်နေလဲကျတော့ဘူးကြီးပဲဘာလဲဆိုတော့ဒါဖြတ်လိုက်တယ်နော်ဖြတ်လိုက်တဲ့အချိန်မှာဘယ်လောက်တောင်ကြံသေးလဲဆိုတာကိုပင့်ပြီးတော့ဖြတ်ပါဒီမှာတွေ့လားညစ်ပတ်တယ်တွေ့လားဆိုတော့ makeup လေးရင် cleansing ကိုလုံးဝနိုင်မှရမှာပါတချို့ကျတော့နေ makeup အရင်လေးလို့ဝတ်ချန်ထွက်တာပါညာအဲ့ဒါလေ 100% တော့မဟုတ်ဘူးကွာထွက်ချိန်တန်လို့ထွက်တာ哦you know ဆိုလို့ရှိရင်လည်းအရန်လိမ့်တာတော့နေ့တိုင်း makeup လိမ့်တာလုံးဝဝတ်ချန်မထွက်ဒါပေမဲ့အခုကနေ့တိုင်းမလိမ့်ရင်တော့မှလေ
နေ့တိုင်းမလိမ့်အောင်မှာဝက်ချန်ထွက်တယ်လေဆိုတော့ထွက်ချိန်တန်လို့ရှင်ထွက်ပါတယ်လို့ဝက်ချန်သမားတွေလုံးဝစိတ်တမကြနဲ့ပျောက်ချိန်တန်ပျောက်လိုက်မယ်ပြီးတော့ဝက်ချန်ဘာလို့ထွက်တာလဲခန္ဓာကိုယ်မှာလေခန္ဓာကိုယ်တိဆောက်ပုံကမတူကြဘူးတယောက်နဲ့တယောက်ကလေဟိုဘယ်လိုပြောရမလဲဝက်ချိန်တောင်ဖြစ်သွားဝက်ချန်ထွက်တာသူများဟောလေနှိမ်လို့လည်းမဟုတ်ကွာဒီဝက်ချိန်နဲ့ဘာညာပြောစရာလည်းမလိုသူချိန်အချိန်တန်ပျောက်သွားလိမ့်မယ်တော်လားနီလန်းဆိုလို့ရှိရင်ဝက်ချန်နဲ့အပူတွေကွာမလေးအကုန်လုံးသိပါတယ်နီလန်းဆိုပေါ်တင်ပြရတယ်လေဝက်ချန်နေလေဆိုတော့အခုဆိုဒီမှာအရန်နေတက်တာပြီလေဆိုတော့ဒါတော့မှသွေးကြီးကူထုံးတစ်ခါပဲကုရသေးတယ်3 ခါကုရမှာလေဆိုတော့3 ခါမြောက်ဆိုလို့ရှိရင်အိုးနီလန်းမျက်နှာကလေးလေးမျက်နှာလိုဖြစ်သွားတော့မှာဟုတ်တယ်နီလန်းမျက်နှာတော်တော်လေးကောင်းလာပြီနော်တဲ့ဟုတ်တယ်တော်တော်လေးကောင်းလာပြီဒါတော့မှလေနီလန်းကလေမျက်နှာကောင်းလာတော့မိတ်ကပ်ကိုမလိမ့်ချင်အောင်တက်မလားနှမျောတာလေမျက်နှာလေးကိုနှမျောတယ်ပြီးတော့ဟိုနောက်ဆိုလို့ရှိရင်ကွာနီလန်းပါစဉ်းစားထားလဲဆိုတော့နောက်ပိုင်းဆိုလို့ရှိရင်နီလန်းမျက်နှာကောင်းလာပြီဆိုလို့ရှိရင်ကွာအဲ့လိုမျိုးပြင်လို့ရှိရင်ဟိုဘယ်လိုပြောမလဲ foundation တွေမလိမ့်မဲနဲ့ကွာပါလေးနဲ့လှလှလေးအဲ့လိုမျိုးပြင်တော့မှာဘာလို့လဲဆိုတော့ဟိုအရန်လိုအပ်မှဒါဟို short ပွဲတွေပါတယ်စိုးရမယ် MTV ရမယ်ဘာညာပေါ့နော်ဓာတ်ပုံရမယ်တကယ်လိုအပ်မှ makeup foundation လိမ့်တော့မယ်ဟိုအထူးကြီးတွေမလိမ့်တော့ကွာကိုယ့်ရဲ့ skin ရဲ့တန်ဖိုးကိုလေဝက်ချန်ထွက်လာတဲ့ချိန်မှာတည်သွားတယ်ပေါ့နော်ဆိုတော့ကဲဆိုတော့ဒီတရွက်ပြီးသွားပြီဆိုတော့လုံးဝနောက်ထပ်တစ်ခုနဲ့ပြန်တုပ်မယ်ဆိုတော့ဒါပြောရလို့ရှိရင်မျက်နှာမတစ်ပြတော့ဘူးဒီဟာလေးကိုပဲတုံးပြီးတော့ massage နေလဲဘယ်လိုလုပ်နေကြဘယ်လိုလုပ်လဲဆိုတော့ပုံစံလေးကိုလုပ်ပြမယ်နော်အိုးဟုတ်တယ်အသားရည်တွေအရင်ဖွေးလာတယ်နော်ဟုတ်တယ်နေလဲအိမ်ထဲမှာနေလို့လားမသိဘူးလုံးဝအပြင်မထွက်တော့လေအသားတွေဖြူလာတယ်တက်လားဟိုလက်မောင်းတွေလက်တွေဟိုအကုန်လေးရမ်းဖွေးလာတယ်တာဆိုတော့ကိုဗစ်ရဲ့ကျေးဇူးကြောင့်ပေါ့နော်အသားရည်တွေလှလာတယ်အလက်အေးရွှေရမင်းဝက်ချန်အမြဲထွက်တယ်တဲ့ဝက်ချန်ထွက်ရင်လေတဲ့ကုံပြီးတော့အမာရွတ်တော့ကြံခဲ့တယ်အရန်စိတ်ငက်တယ်ပါလုံးဝမကောင်းဘူးတဲ့လားဝက်ချန်ထွက်ပြီးတော့အဲ့လက်ကလေကျိုးနဲ့သာတုပ်လိုက်အဲ့လိုမျိုးလုံးဝလက်နဲ့ထိတာလုံးဝမကောင်းအမာရွတ်တယ်လေအမဲလိုက်ကြံတာလေအဲ့ဒါပြန်ကုဖို့ကကြတော့တော်တော်ခတ်သွားရင်ဆိုတော့အမြန်ဆုံးပျောက်ခြင်းအဲ့ဒီအမာရွတ်တယ်အမြန်ဆုံးပျောက်ခြင်းလေစာနဲ့ပြစ်လိုက်တော့ဗာလဲသွေးကြီးကူထုံးနဲ့ကူလိုက်ဒါမှမဟုတ်အဲ့လိုလိမ့်နဲ့ဟာ skin care နဲ့ပဲပျောက်အောင်လုပ်မယ်ဆိုလို့ရှင်တော့အချိန်တော့တော်တော်ပေးရမယ်ဆိုတော့နီလန်းရဲ့အားတာချက်တစ်ခုကဘာလဲဆိုတော့ဝက်ချန်ထွက်တယ်ဒါပေမဲ့ဘယ်တော့မှလက်နဲ့မကုတ်ဘူးဘယ်တော့မှမထီဘူးအဲ့လိုမျိုးကွာအဲ့တော့အမာရွတ်ကဟိုဝက်ချန်များတလောက်မထွက်ဘူးအမာရွတ်ကမကြံဘူးကွာအဲ့လိုမျိုးမဲမနေဘူးကွာမရဲ့သွေးကြီးကူထုံးလို့ချင်တာကင်ဆာဖြစ်နိုင်တယ်လို့ပြောလို့မလုပ်ရဲလို့ဟုတ်လားနီလန်းကျတော့ဆရာဝန်နဲ့တေချာတိုင်ပင်ပြီးတော့ကိုလုပ်တာမကြားဖူးဘူးရောသွေးကြီးကူထုံးကကင်ဆာဖြစ်နိုင်တာလားကိုယ့်ရဲ့သွေးကိုနီလန်းရဲ့လက်မောင်းကသွေးကိုထုတ်တယ်အဲ့ဒါကိုရေကြည်လုပ်လိုက်တယ်အဲ့ဒါကိုမျက်နှာထဲမှာအဲ့ဒီသွေးကြီးကိုဘာဖြစ်တာသွေးကြီးလေးတွေကိုမျက်နှာတစ်ခုလုံးအနဲ့ထိုးလိုက်တယ်ဆိုတော့ကင်ဆာဖြစ်နိုင်လားဆိုနောက်ပိုင်းဟိုကဒီလန်အဲ့ face art ဆေးခန်းကိုတွားလို့ရှင်ဆရာဝန်မလေးကိုမေးလိုက်မယ်နော်ဆိုနီလန်ကဝက်ချန်အဲ့ဘာလဲသွေးကြီးကူထုံကူလိုက်လို့ကင်ဆာဖြစ်တယ်ဆိုတာတော့နီလန်အခုမှကြားဖို့တော့တကယ်မကြားဘူးဝ
ဝက်ချန်ထွက်တဲ့သူကတင်းတိတ်မထွက်ဘူးအဲ့လိုလဲပြောလို့ရလားတော့မသိဘူးဒါပေမဲ့တင်းတိတ်ထွက်တာကတော့နေလောင်တန်းကြောင့်လုံးဝအပြင်သွားလို့ရှင်လဲဆန်ခရစ်မလိမ့်တဲ့သူတွေပေါ့နော်အဲ့ဒီဟာကလည်းဒုက္ခရမ်းရောက်တယ်ဆိုတော့ဒီလန်မျက်နှာလေးတော်တော်တော့ပြောင်းပြီလို့ခံစားရတယ်ဒါပေမဲ့ဒီလန်ကဒီ live view လို့ရှင်မျက်နှာတက်မှာဆိုတော့အခုကဒီ remover လေးနဲ့ပဲအစီလေးနည်းနည်းချောနေအောင်လို့နီလန်ဘယ်လို massage မျက်နှာကို massage လုပ်လဲဆိုတာပြပေးမယ်တခြားကြည့်ပါပြီးတော့နီလန်မှမဟုတ်ဘူးအဲ့လိုမျိုး face massage ဆိုပြီးတော့အဲ့လိုYouTube တွေပါတယ်မှာလဲလာလို့ရတယ်ဆိုတော့အရန်ကိုအသုံးဝင်လာတယ်အသုံးဝင်တယ်အဲ့ဒီဟာကနေ့တိုင်းလုပ်လိုက်လို့ရှင်လေ daily face massage လုပ်လိုက်လို့ရှင်ရင်ကိုမျက်နှာကအသက်ကြီးလာတာနဲ့အမျှမျက်နှာတွဲကြတာတို့အရေးကြောင်းနေပါတယ်ဒီနာကအရေးကြောင်းနေပါတယ်မျက်နှာဖူးကအရေးကြောင်းနေပါတယ်လေအဲ့လိုမျိုးမဖြစ်အောင်လို့ကြိုတင်ကာကွယ်တာပေါ့နော်ဆိုတော့မျက်နှာကိုတခြားခရုစိုက်ပါဆိုတော့ဒီဟာလေးကိုပဲပုံမှန်ကြတော့နေလန်းကဗာလဲဂျိုဘာဟိုဘာဝါလေးနဲ့လေအဲ့ဒါလေးနဲ့massage လုပ်ဖြစ်တယ်ဆိုတော့အဲ့ဒါကိုနောက်မှပြမယ်ပြီးရင်ဒီညကျတော့ဒါလေးနဲ့ပဲပြပေးလိုက်မယ်နော်ဆိုတော့ဆိုနာလောက်တော့အများကြီးမလိမ့်တော့ဘူးဒါလိမ့်ပြောလို့ရှင်ဒါမျက်နှာ makeup remover เนาะဒါ balm လေးလေဆိုတော့ဒါလိမ့်ပြောလို့ရှင်နေလန်းကမျက်နှာတက်မှာဆိုတော့ဒီဟာလေးနဲ့ပဲပြပေးလိုက်မယ်နော်ဝက်ချန်ထွက်တဲ့သူတွေကရုပ်ချောလှတဲ့သူကဝက်ချန်ထွက်ပါတယ်အဲ့လိုပဲနှစ်သိမ့်ရမှာပေါ့နော်ကိုဆိုတော့အဲ့လိုမျိုးလောကအစီချောနေတဲ့အစီface massage wall ဆိုလို့ရှိရင်အဲ့လုံးဝတီးတန့်ပေါ့နော်အဲ့လိုမျက်နှာတွေပါ massage လုပ်ဖို့အတွက်ထုတ်ထားတဲ့အစီကိုတုံးလိုက်လို့ရှင်တော့ပို့ပြီးတော့ကောင်းတယ်ဆိုတော့နေလန်ငါမျက်နှာမတစ်သေးတော့အဲ့အစီကိုလိမ့်ပြဖို့ကြတော့နှမျောတယ်လေဒါပြည့်မျက်နှာတက်အောင်ပါဆိုတော့လက်လေးကိုလေတခြားအဲ့လိုမျိုးချောနေအောင်လေလိမ့်ပါလက်ကိုနည်းနည်းချောနေအောင်လိမ့်မယ်မဟုတ်ရင်လက်ကမချောရင်လေ massage လုပ်လို့မကောင်းဆိုတော့မျက်နှာလေးကိုဖြစ်နိုင်ရင်လေပင်လေးကိုလည်းလိမ့်ဖို့မမေ့နဲ့ပြီးသွားလို့ရှိရင်ဒီလိုလက်ကိုတခြားလိမ့်ဆိုတော့ okay ပထမဦးဆုံးလက်ကိုဒီလိုလေးဆုပ်လိုက်ပေါ့နော်ဒီလိုလေးဆုပ်ပြီးသွားလို့ရှိရင်ဒီလေချောင်းလေပင်လေချောင်းမဟုတ်ပါလေပင်ကိုအဲ့လိုဆွဲလိုက်တဲ့အဲ့လိုမျိုးပေါ့နော်10ခါလောက်ဆွဲလိုက်ပေါ့နော်ဂျိုင်းခွတ်တအောင်နေလဲကတော့ snail သုံးတယ်တပူးတောင်ကုန်နေပြီအဲ့တော့နောက်မှပြပေးမယ်နော်မဟုတ်ရင်လိုရမရောက်ဘူးဆိုတော့နောက်မှပြပေးမယ်နေလဲ live လေးတွေကိုစောင့်မျှော်ပြီးအားပေးကြပါလို့ဆိုတော့မမဟာနီဇင်ဆဝမလေးတက်လာပြီနီလန်းကိုဗာလဲမျက်နှာဒီမှာသွေးရည်ကြီးကုထုံးလုပ်ပေးတဲ့ဆဝမလေးတက်လာပြီအဲ့သူ့မေးလိုက်မယ်နော်ပြီးမှမမရေဒီမှာတစ်စစ်မေးလိုက်မယ်ပေါ့နော်မမဟန်နီဟိုကလေသွေးရည်ကြီးကုထုံးကုရင်လည်းဒီ comment မှာပရိသတ်တယောက်ပေါ့နော်ရေးလာတယ်ပေါ့နော်ဗာလဲဆိုတော့သွေးရည်ကြီးကုထုံးကုလိုက်လို့ရှင်ကင်ဆာဖြစ်နိုင်တယ်ပြောတယ်ပေါ့နော်သူများတွေကပြောတယ်အဲ့ဒါဟုတ်လားတဲ့အဲ့ဒါနီလန်းတော့မသိဘူးဆရာမလေးကိုပဲမေးပေးလိုက်မယ်ဆိုပြီးပြောလိုက်တယ်အဲ့ဒါဖြစ်နိုင်လို့ရှင်ဒီ comment လေးမှာဖြေပေးပါလို့နီလန်လေးကဘာနဲ့သမီးလဲတီးပြရစီနီလန်ကဗုဒ္ဓဟုသမီးတနေ့3ခါယူစိတ်ထားကောင်းတဲ့နီလေးတဲ့ကျေးဇူးပါဆိုတော့ဆက်လုပ်ပဲပေါ့နော်တချို့ကျတော့မျက်နှာပဲခယူဆိုင်ကြတယ်လေဘင်းကိုမေးတတ်ကြတယ်ဘာလို့ဆိုတော့မျက်နှာအောင်ပြီးတော့လေဘင်းတွေတွန့်နေလို့ရှင်လည်းမလှဘူးလေနော်ဒီလိုအနောက်ကိုပင့်ပေးပါချစ်တဲ့ချင်းတောင်တန်းနဲ့ချင်းတောင်တောင်စလက်ပါအဲ့ဒါတချင်းကောင်းတယ်ကျေးဇူးတင်ပါတယ်โอเคဆိုတော့လေဘင်းကိုအဲ့လိုလေးလုပ်ပေးရပေါ့နော်ပြီးတော့လို့ရှင်လက်ကိုဒီလိုလေးလုပ်ပြီးတော့လို့ရှင်ဒီမေးစီကနေပြီးတော့
ဒီလိုဆွဲပြီးတော့အပေါ်အဲ့လိုမျိုးပင့်ပေးတဲ့နဲ့3 4 5 6 9 10 9 10ဟုတ်ပြီနော်ပြောလို့ရှိရင်ဒီလက်ဖွားလားဒီလေးချောင်းနဲ့အဲ့လိုမျိုးပင့်ပေးနှစ်ခုတောင်းမယ်နော်1 2 3 4 5 6 9 10 9 10တခြားကြည့်ကြည့်နော်ဒီဘက်နဲ့ဒီဘက်ကမတူဟိုဘက်ကဒီလိုပင့်တက်သွားတယ်တွေ့လားတခြားကြည့်နော်ဆိုတော့ဒီဘက်ကိုလည်းလုပ်မယ်3 4 5 6 9 10 9 10ဟုတ်ပြီနော်အဲ့ဆိုအပြီးသွားလို့ရှိရင်အစီလဲနည်းနည်းလိုရယ်ဆိုလို့ရှိရင်ထပ်ယူလက်ကိုချောနေမှရမှာလေပြောလို့ရှိရင်တဲ့နဲ့ဒီနားလေးကိုပေါ့နော်ဒီမှာ3 4 5 6 9 10 9 10ဒီလမ်းကပတ်စုံတော်တယ်နော်တဲ့ကျေးဇူးတင်ပါတယ်အဲ့လောက်ကြီးလည်းမတော်ပါဘူးလို့ဆိုတော့အဲ့ဒါပြောရလို့ရှင်လက်ကိုဒီလိုလေးကိုဒီနှာခေါင်းဒီကြိုက်တဲ့နေရာလေးကိုပုံမှန်လုပ်ပေးတာလားမမဘယ်sky လေးမေးတာကိုလေးပြောင်းပြန်ပေါ်နေလို့နီလန်းကျတော့နေ့တိုင်းလုပ်တယ်ညဘက်လုပ်တယ်ပုံမှန်လုပ်တယ်ဟုတ်တယ်တဲ့နဲ့3 4 5 6 9 10 9 10ဒီနားတွေမှာလဲ smile line တွေပေါ်တတ်တယ်လေနော်ဆိုတော့အနာလေးတွေကိုတခြား massage လုပ်ပေးပါနီလန်းလောက်တလို့လောက်ပြီးမှန်ကြည့်ကြပါယောက်ျားလေးတွေဟုတ်တယ်လောက်ကြည့်ပါယောက်ျားလေးတွေလောက်လို့ရတယ်နော်မိန်းကလေးတွေတော့ပဲမဟုတ်ဘူးမျက်နှာကိုအသက်ကြီးရတဲ့အချိန်မှာမျက်နှာလေးကိုနှူးပြီးတော့လေလှနေဖို့အတွက်ကဒါတွေလိုတယ်ကြိုတင်အစကလေးကစူးစမ်းအားထုတ်မှုလေအော်လောက်တာကြာပြီလားဆိုတော့နီလန်း2 ပတ်လောက်ရှိနေပြီဒီလိုလောက်တာကြောက်လားမသိဘူးနော်ညနာလေးကတော်တော်တင်းရင်ပြီးတော့အဆင်ပြေလာတယ်တလားโอเคအဲ့ဆိုလို့ရှိရင်ဒီလနှာခေါင်းလေးကိုချွန်းချွန်းလေးဒါစိုက်ခိုးပေါ့နော်ပြောလို့ရှိရင်နှစ်ဖူးကိုလေဒီလိုပင့်လိုက်ပါတဲ့နဲ့3 4 5 6 9 10 9 10对于这股通啊，谁不老家嘞？说你两个家了，谁看啊？你两个 sponsor ပေးထားတဲ့အတွက်你兩不老嘛မကုန်ပေါ့နော်။ဒါပေမဲ့သူတို့တည်ကျင်2မျိုးရှိရပေါ့နော်။ရိုးကုထုံးနဲ့လေစာနဲ့ကုထုံး2မျိုးရှိရဆိုတော့ဈေးကလည်းကွာတယ်။အဲ့ဒါကိုတည်ကျင်လို့ရှိရင် face art ကိုသူတို့ရဲ့ page ကိုပေါ့နော်page မှာတွားပြီးတော့စုံစမ်းလို့ရပါတယ်။ဆိုတော့နှစ်ဖူးကိုဒီလိုအပေါ်ဒီနာတချို့ဒီနာမှာတွန့်နေနော်အဲ့ဒါကိုတခြားလေးပင့်ပေးပါဆိုတော့ပင့်ပေးပြီးွားပြီးပြောလို့ရှိရင်အလက်တကြွယ်လာဒါလေးကအဲ့ဒါလေးကိုသုံးပြီးတော့ဒီလိုလေး10 စက္ကန့်လောက်ပါနော်โอเคအဲ့ဒါလေးပြီးွားပြီဆိုလို့ရှိရင်
ညက်ခုံးလေးကိုလည်းပင့်ပေးဖို့မမေ့ပါနဲ့လို့ငါ6ခု8ကို10နောက်နေ့ကြာလို့ရှိရင်ဒီလန်ဒီလိုမျိုး live လွှင့်ပြီးလောက်ပြတဲ့ချိန်မှာလေအကုန်လုံး live ကြည့်နေနဲ့လုပ်လို့ရတယ်เนาะအဲ့ဟာကိုကြိုတင်ပြောပြပေးမယ်เนาะအခုကကျတော့ဒီတိုင်းပဲကြည့်ထားပါเนาะအိတ်လည်းအိတ်နေလောက်ပြီဆိုတော့အဲ့ဒါပြောရလို့ရှိရင်မြက်တွင်းဒီလိုမြက်တွင်းညိုတာမြက်တွင်းခြိုက်တာမြက်အိတ်တွေပါတယ်အရေးကြောင်းတွေကိုပင့်ပေးဖို့လိုပါတယ်ဒီလိုမျိုးအပေါ်ဒီလိုမျိုးပင့်ပေးပါဆိုတော့ဒီဘက်ကကင်ပေးပါ1 2 3 4 5 6 9 10 ဟုတ်ပြီခုလိုက်လုံနေတယ်တဲ့ထေကျေးဇူးပါလိုက်လုံပါကိုအတွက်ပါနော်ဆိုတော့ဒီမှာ1 2 3 4 5 6 9 10 မျက်လုံးဆိုလို့ရှိရင်အဲ့လိုလှုပ်ရင်အရန်တိတာနော်မျက်လုံးဒီမှာအရေးကြောင်းတွေမျက်ရည်မဟုတ်ပါမျက်အိတ်တွေဖောင်းတဲ့ဟာတွေလေအဲ့လိုမျိုးတွေဆိုအရန်တတ်တာလားတွေးကြည့်ကူထုံးက3ချိန်ပဲလောက်ရတာလားအများရန်လောက်ရတာလားမဟုတ်ဘူးတစ်ခါလောက်ရင်လေ3ချိန်လောက်ရတယ်တစ်ခါဆိုတာအဲ့လိုမျိုးဘယ်လိုပြောရမလဲ one course လို့ပြောရမှာလား3ချိန်လောက်ရတယ်တစ်ခါရင်းနဲ့တော့မရဘူးပေါ့နော်ဆိုတော့3ချိန်လောက်ရတယ်ဒါပေမဲ့ဆက်တိုက်တလတစ်ချိန်အဲ့လိုမျိုးဆိုလို့ရှိရင်ဆက်တိုက်လုပ်လို့ရတယ်နည်းနည်းချားပြီးလုပ်လို့ရတယ်အဲ့ဒါတော့ဆရာဝန်နဲ့တိုင်ပင်ပြီးတော့ကိုယ့်ရဲ့မျက်နှာပေါ်မှာမူတည်ပြီးတော့လုပ်လို့ရပါတယ်ပြီးရင်ဒီနားကနေဒီလိုလေးဒီနှစ်ခုသုံးပြီးတော့ဒီနားကနေစပြီးတော့ဒီလိုအပေါ်တက်ပင့်ပြီးတော့နှစ်ဖူးထိကအဲ့လိုမျိုးဆွဲလိုက်ပါဒီလိုသွားခိုင်းတာနော်1 2 3 4 5 6နီတောင်နီရတွေ့လား6 9 10 9 10 okay ပြီးသွားလို့ရှိရင်ဒီလက်ဖွားကိုဒီလက်ဖွားနှစ်ခုသုံးမယ်နော်ဒီမျက်နှာကိုဟိုဘက်ကိုဒီလိုမျိုးပင့်လိုက်မယ်တခြားကြည့်ပါ1 2 3 4 5 6 9 10 လောက်တဲ့ဘက်နဲ့မလောက်တဲ့ဘက်ကိုတခြားကြည့်မျက်လုံးတောင်ဒီလိုစောင်းသွားတယ်တွေ့လားမြင်ရလားမသိဘူးအပေါ်တက်သွားလေပြီးရင်ဒီဘက်ကိုလုံးမယ်နော်1 2 3 5 6 9 10 yes okay ပြောလို့ရှင်အဓိကမျက်နှာကိုလေဒီလိုဆွဲတာမဟုတ်ဘဲနဲ့အပေါ်တင်မို့လို့တယ်နော်အပေါ်တင်တာအပေါ်ပင့်မို့လို့တယ် live ကို delete မလုပ်နဲ့နော်မလုပ်ပါဘူးဆက် share ပေးမယ်နော်အခုကြည့်ဖို့အဆင်မပြေတဲ့သူတွေအတွက်ဆိုတော့ဒါကိုအချိန်ကိုလေဘယ်လောက်မှမပေးရဘူးကွာအဲ့ဒါကိုလေမျက်နှာ skin care လိမ့်နေရင်ねဒီဟာလေးကိုအချိန်ပေးပါ
ကြာလာလို့ရှင်နေ့တိုင်းမလုံနိုင်အောင်မလေးတစ်ပတ်မှာ3ချိန်လောက်လုပ်ပေးပါနော်နီလန်းကတော့နေ့တိုင်းလုပ်တယ်ရမ်းကိုလှကျင်တော့လေအဲ့လိုမျိုးတနေ့မှာမျက်နှာ skin care 2ခါလိမ့်တယ်နော်မနက်ညဆိုပြီးတော့အစီလေးလိမ့်လိုက်တဲ့အချိန်တိုင်းပေါ့နော်အဲ့ face oil အဲ့လိုjojoba oil တို့အဲ့လို rosy plus oil တို့အစီလေးတွေလေ serum လိုမျိုးအစီလေးတွေလိမ့်လိုက်တဲ့အချိန်တိုင်းမျက်နှာချောနေပြီဆိုလို့ရှင်တို့တစ်ခါတည်းအဲ့လိုမျိုးပင့်တာဆွဲတာပေါ့နော်အဲ့လိုမျိုးလုပ်တာဆိုတော့အသက်ကတဖြည်းဖြည်းကြီးလာတာနဲ့အများအဲ့လိုမျိုးမျက်နှာကလုံးဝရွဲကြမနေပဲနဲ့ပေါ့နော်လုံးဝနုပြိုပြီးတော့တင်းတင်းရင်းရင်းလေးဖြစ်အောင်လုပ်ရမယ်ပေါ့နော်ဆိုတော့makeup လိမ့်တာတို့ဘာလို့ပဲစိတ်မဝင်စားပဲပေါ့အဲ့တခုပဲစိတ်မဝင်စားပဲနဲ့ skin care ဘယ်လိုလုပ်ရမလဲမျက်နှာကျန်းမာအောင်ဘယ်လိုလုပ်ရမလဲပေါ့နော်အဲ့ဒါလေးတွေကိုမျက်နှာအရေးတွင်းတောင်ဖြစ်တော့မျက်တွင်းတွေအရေးချောင်းတွေမထွက်အောင်ဘယ်လိုလုပ်ရမလဲဆိုတာလေးကိုလည်းတေချာဂရုစိုက်ပေးပါလို့အဲ့ဒါတွေကအခုချိန်မှာမလုပ်ဘူးပေါ့နော်ဘာမှဖြစ်ဘူးနောက်မှလုပ်မယ်ပါမလုပ်ဖြစ်ဘူးနောက်ပိုင်းကျမှအဲ့လိုမျိုးထားပါတော့ကွာရှင်ကြည့်လိုက်လို့ရှင်နေလန်းလိုမျိုးလှုပ်တဲ့သူနဲ့မလှုပ်တဲ့သူနဲ့အသက်ချင်းတူတာတော့မှလေလုံးဝရုပ်ကतू ကပိုနုတယ်လုံးဝ तू ကစာနေတယ်အဲ့လိုမျိုးကွာအရန်တိတာတယ်ဆိုတော့ခုချိန်ကလေးကလုပ်ပါလို့ယောက်ျားလေးတွေကအသက်ကြီးလာလေချောလာလေပဲမလေးချောလာလေဟုတ်ပါတယ်ဒါပေမဲ့ဒီလိုမျိုးလုပ်လိုက်လို့ရှင်ပိုပြီးချောလာတယ်ပေါ့နော်ဆိုတော့မျက်နှာလေးကိုအကြာကြီးကွာလိုမျိုးအချိန်ပေးကြမလို့ဒီလောက်ဆိုအချိန်ကရပြီလေနော်ဆိုမျက်နှာလေးကိုနောက်ဆုံးကြောက်လို့ရှိရင်မျက်နှာလေးကိုလက်ကလေးနဲ့တက်ဆိုပြီးတော့လုပ်ပေးတယ်ပေါ့နော်သွေးကြောလေးတွေအဲ့လိုမျိုးမျက်နှာ cell လေးတွေသူ့နေရာနဲ့သူပြန်ဖြစ်သွားနာကြီးတော့မလုံနဲ့ပေါ့နော်ဒီမှာပလေးအဲ့လိုမျိုးဂျိုင်းခွက်လေးနဲ့တော့ပြမယ်နေ့လေးစောင့်မယ်နော်ဟုတ်ကဲ့ပါပြပေးမယ်နော်နီလန်းမလည်းရောင်းတယ်ဒါပေမဲ့အခုလောလောဆယ် lockdown ချထားတော့နီလန်းပစ္စည်းမရောင်းသေးပေါ့နော်အဲ့ဒါကြောင့်ပါ skin care စားလို့ရင်ဘာတွေသုံးရမလဲ skin care စားလို့ရင်အဓိကအချက်ကလုံးဝ cleansing ပေါ့နော်cleansing နိုင်ဖို့လိုပါတယ်facial foam တခုလည်းမဟုတ်ဘဲနဲ့ makeup remover micellar water တခုသုံးပေးပါအဲ့ဒါပြောလို့ရှိရင်မျက်နှာတက် facial foam နဲ့တေချာတက်ပါပြောလို့ရှိရင် toner သုံးပေးပါ serum သုံးပေးပါ toner ပြီးရင် essence ပြီးရင် serum ပြီးရင် moisturizer သုံးပေးပါနေ့ခင်းဆိုလို့ရှိရင်နေ့ခင်းပတ်ဆိုလို့ရှိရင် sunscreen မလိမ့်မဖြစ်လိမ့်ကိုလိမ့်ပေးပါအိမ်ထဲမှာနေရင်လည်းလိမ့်ပါအပြင်ထွက်လည်းလိမ့်ပါဘာဖြစ်လို့လဲဆိုတော့နေလောင်တန်ကအပြင်ထွက်မှနေလောင်တန်ဖြစ်တာမဟုတ်ဘူးဘယ်လိုပြောမလဲဒီအိမ်ထဲမှာလည်းအဲ့လိုမျိုးlighting တွေပေါ့နော်မီးတွေကအစားအဲ့လိုမျိုးသူ့မှာဘယ်လိုပြောမလဲ UV တွေပါတတ်တယ်ပေါ့နော်ဆိုတော့ဘယ်လိုပြောမလဲ UV ray ကအရန်ပြင်းတဲ့အချိန်မှာဘယ်လိုပြောမလဲပဒင်းပေါက်ကနေပြီးတော့ထိုးဖောက်လာတဲ့နေအဲ့နေအောင်တွေကလည်းအဲ့လိုမျိုးမျက်နှာကိုပျက်စီးစေတယ်ပေါ့နော်ပြီးတော့ sunscreen က aging လဲကာကွယ်ပေးတယ် open ရင့်ရုံမှုကာကွယ်ပေးတယ်ပြီးရင် black spot တွေပေါ့နော်အဲ့လိုမျိုးအမဲဆက်တွေအဲ့လိုမျိုးတင်တိတ်တွေအဲ့ဒါမျိုးတွေလည်းကာကွယ်ပေးတယ်အဖုတွေအပိတ်တွေပေါ့နော်အဲ့ဒါမျိုးတွေလည်းကာကွယ်ပေးပါတယ်ဆိုတော့အဲ့ဒါလေးတွေကိုလုပ်ပေးပါလို့ skin care step ကကြတော့အကျန်းဖြင်းပေါ့ဆိုတော့အဲ့ထက်တဆင့်တက်ချင်တော့အများကြီးလေ့လာလို့ရတယ်ပေါ့နော် YouTube တွေမှာရော beauty blogger တွေအကုန်လုံးလုပ်တဲ့ဟာတွေသူတို့ပြတဲ့ဟာတွေကိုနဲ့အဆင်ပြေတဲ့ဟာထင်လို့ရှိရင်လိုက်ပြီးတော့သုံးလို့ရပါတယ်လို့ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီလည်း massage လေးဒီလောက်ပါပဲဒီလန်းကဘယ်လိုပြောမလဲဒါပြီးရင်မျက်နှာတစ်မယ်တစ်ပြီးသွားလို့ရှိရင် skin care လေး step လေးလုပ်မယ်ဆိုတော့နောက်ပိုင်းကျလို့ရှင်ပြန်တွေ့ကြမယ်အဆက်အစီအစိတ်အဲ့ရေးစိတ်အကုန်မျက်နှာထိခိုက်ပါတယ်ခဲကြပါဟုတ်ပါတယ်ဒေးဗစ်အေးဆန်ရေးတာမှန်ပါတယ်အစားအသောက်နဲ့လည်းအရန်ဆိုင်တယ်အနေအထိုင်အကုန်လုံးဆိုင်တယ်ပေါ့နော်skin care တခုတည်းနဲ့လုပ်ပြီးတော့စားတော့မမှန်ဘူးအိပ်ရေးမမှန်ဘူးဘာညာဆိုလို့ရှင်လဲမျက်နှာအသားရည်ကမလှဘူးအဲ့ဒါတွေလည်းအကုန်ဆိုင်ပါတယ်လို့supplement တွေက drink သေးလား
နော် supplement နေလဲတောက်လို့ရတယ်ဟိုဒါမဲ့အဲ့လိုမျိုးအရင်တိုင်ပင်ပေါ့နော်ဆရာဝန်နေနဲ့တိုင်ပင်မှာဟိုထင်းတယ်လို့ဘယ်လိုပြောမလဲကိုကြိုက်တဲ့ဟာအဲ့လိုမျိုးဒါကသူများတွေတောက်တယ်ကိုလည်းတောက်မယ်အဲ့လိုမျိုးဟာတော့မဖြစ်စေချင်ဘူးအဲ့လိုစေးနဲ့ဆိုင်တဲ့ဟာဆိုလို့ရှင်တော့ဆရာဝန်နေနဲ့တိုင်ပင်တာအကောင်းဆုံးပါလို့ဆိုတော့အားလုံးကျေးဇူးများတင်ပါတယ်လို့ဒီလိုရ face massage ကတော့ဒီလောက်ပါပဲရှင်မျက်နှာလေးကိုနည်းနည်းလေးတုပ်လိုက်အောင်မယ်စီလေးနည်းနည်းလေးကျမရဲ့အရန်ကြိုက်သော tissue ဟိုတစ်ကောက်ကဒီနားမှာလေနီလန်တို့အိမ်နားမှာပြက်နေတာလေဟိုတစ်ခေါက်အပြင်သွားတော့တွေ့တာနဲ့အများကြီးဝယ်လိုက်တာโอเคဒါတော့မှလေးဒီမှာညက်ပတ်သေးတယ်တွေ့လားပနက်မျက်နှာမတက်ကြသေးတော့လေဆိုတော့မျက်နှာကိုတခုခုတုတ်တာတို့အဲ့လိုမျိုးလိမ့်တာတို့ဘာလို့ဆိုရင်လေအတက်နိုင်ဆုံးအပေါ်ပင့်ပြီးရောလိမ့်ပေးပါနီလန်လောဆယ်ကဘာ supplement မှမတောက်ဘူးတောက်ဖို့အစီအစဉ်ရှိတယ်ဒါပေမဲ့နီလန်ဟိုဆရာဝန်မလေးနဲ့မတွေ့ဖြစ်သေးဘူးပေါ့နော်မတွေ့ရသေးဘူးဆိုတော့ဟိုဟာမေးပြီးမှတောက်မယ်ပေါ့နော်နီလန်ကအသက်25ကျော်မှတောက်မယ်လို့ရင်ကလေးစဉ်းစားထားတာကိုအသက်25ပြည့်ပြီအမလိမ့်နဲ့အစီလေးနီလန်လိမ့်နဲ့ဒါကကြတော့အခုဒီညလိမ့်နဲ့ဟာက makeup remover နဲ့လောက်တာ balm နဲ့လောက်တာအစီပြီးတော့နီလန်လိမ့်နေကြအဲ့ဝါကကြတော့ဒီဟာလေးနဲ့လောက်တယ် skin care ပေါ့နော်ဒါကြတော့ဟိုဘ oil ပေါ့နော်ဒါ Australia brand ဒါလေးနဲ့မျက်နှာကို massage လုပ်ပါတယ်လို့အခုဒီညကျတော့မျက်နှာမတက်ကြသေးဘူး makeup လည်းဖြတ်ပြီးရောအဲ့လိုမျိုးမျက်နှာကမတက်ကြသေးဘူးဆိုတော့ဒီဟာလိမ့်ဖို့ကျတော့နှမျောတယ်လေနော်ဆိုတော့ remover နဲ့လုပ်ပြတာပါလို့အမလိမ့်နဲ့အစီလေးဆွမ်းပြပြသွားရင်နော်โอเคအဲ့ဆိုလို့ရှင်နောက်တစ်ခါ live ကြလို့ရှင်အခု live လည်းနည်းနည်းရှည်လာပြီဆိုတော့ရှည်သွားပြီပေါ့နော်ဆိုတော့နေလည်းနောက်တစ်ခါ live ကြလို့ရှင် skin care လေးတွေလည်းပြပေးမယ်ပြီးသွားလို့ရှင်makeup product လေးတွေလည်းပြပေးပါမယ်လို့နေလန်းသုံးတဲ့ဟာလေးတွေသိချင်တဲ့သူတွေအတွက်ပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုနောက်ထပ် live မှာပြန်တွေ့မယ်လို့နေလန်း live မလွှင့်တာလနဲ့ချီနေပြီကြာကြီးပဲဆိုတော့အားလုံးပဲကျေးဇူးများကြီးတင်ပါတယ်ဒီညဟိုညရီမိုးချုပ်ပေါ့နော်နေလန်း live လွှင့်တော့မအိတ်တဲ့သူတွေနေလန်းဒီညတွေ့ဖြစ်တယ်ပေါ့နော်ဆိုတော့အားလုံးကျေးဇူးများကြီးတင်ပါတယ်လို့အခုလိုအားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်တချင်းကော makeup ကောအကုန်လုံးရောပြီးတော့နေလိုက် skin care တွေရောအကုန်လုံးအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်လို့အရန်ကျေးဇူးပါနောက်တစ်ခါ live ကြလို့ရှင်လဲတွေ့ပါမယ်လို့မအိတ်ခင်တချင်းတပုတ်ဆိုပြပါတချင်းဆိုပြပါတချင်းဆိုပြမှာလဲနီလန်အခုတလောလေးအဲ့လိုမျိုးနီလန်ကြတော့ဟိုတယောက်တည်းအိမ်မှာနေတော့လေအဲ့လိုမျိုးစိတ်တက်ကြပြီးဘာလို့ဘယ်လိုပြောမလဲတယောက်တည်းလေဘာလို့မန်းကိုမသိဘူးဖြစ်နေရလဲအဲ့လိုမျိုးချိန်မှာဟို YouTube ကဖျားသချင်းတွေလေအဲ့လိုမျိုးဟို worship song တွေနားထောင်တာများတယ်ပေါ့နော်အဲ့လိုမျိုး worship song တွေနားထောင်တယ်ခွန်အားယူတယ်ကျမ်းစာဖတ်တယ်ဆုတောင်းတယ်ဆိုတော့အကုန်လုံးလည်းစိတ်တက်ကြပါနဲ့လို့စိတ်တက်ကြတဲ့သူတွေရှိလို့ရှင်လဲခွန်အားဖြစ်တဲ့စာလေးတွေဖတ်ကြပါလို့ဒီကတ်ယောဂါကြီးပြီးသွားလို့ရှိရင်ပုံမှန်ဖြစ်သွားလိမ့်မယ်ပေါ့နော်ပုံမှန်ပြန်ဖြစ်သွားမှာဆိုပုံမှန်ပြန်ဖြစ်လာမှာဆိုတော့အဲ့ချိန်ကြလို့ရှင်ဘာလုပ်ရမလဲကိုမှplan လေးတွေဆွဲထားပါအဲ့ချိန်ကြလို့ရှင်ဘာလုပ်ရမလဲကိုယ့်ရဲ့ရည်မှန်းချက်လေးတွေပေါ့နော်ကြိုတင်လောက်ထားပါလို့ဆိုတော့စိတ်တမကြပါနဲ့လို့အကုန်လုံးကိုပြောချင်ပါတယ်အားလုံးပဲဖျားရှင်ကောင်းချီးပေးပါစေကျေးဇူးများတင်ပါတယ် good night ပါတလက်ဆေးဖို့မမေ့ပါနဲ့ mask အုပ်ဖို့မမေ့ပါနဲ့အပြင်တိတ်ပြီးတော့မထွက်ပါနဲ့လို့
ဆိုတော့အိမ်ထဲမှာနေနေတဲ့အချိန်မှာ skin care တွေတိတ်ချာချာလုပ်ပါ work out တွေလုပ်ပါ exercise တွေပေါ့နော်ကွာကိုလှုပ်လို့ရတယ်ဒီလမ်း solution လဲ work out လုပ်တယ်ကွာကိုပေါ့နော်ထိုင်ထားလုပ်တယ်ပြောရလို့ရှင် plank ပေါ့နော်အဲ့လိုမျိုး bike ကြွသားတွေရှိလာအောင်အလဲ plank လုပ်တယ်ပေါ့နော်အဲ့ဒါမျိုးတွေပေါ့ကိုအတက်နိုင်ဆုံးလေးတွေအဲ့လိုမျိုးYouTube မှာလည်းကြည့်လို့ရတယ်online မှာအများကြီးရှာလို့ရတယ်ကွာအဲ့လိုမျိုးဆိုတော့အများကြီးအိမ်ထဲမှာနေရင်အများကြီးလုပ်လို့ရတယ်ဆိုတော့ fighting အားလုံးပဲ good night ပါဖျက်ရှင်ကောင်းချီးပေးပါစေ